အားလုံးပဲမင်္ဂလာပါဒီနေ့ကျွန်မဖျက်ပြခြင်းနဲ့ဝိတုတ္တဆောက်ကလေးရဲ့နာမည်ကတော့အယုမရှိရမျိုးအလိုရှိသည်လို့အမိရပါတယ်ဒီဆောက်ကိုဆရာစောလူကဘာသာပြန်ရေးသားထားခြင်းဖြစ်ပါတယ်ဒီဆောက်လေးကိုတော့1993ခုနှစ် February လထုတ် Short Story International အမှတ်96ကတူရကီဆိုင်ဆရာ Mesaver Isu ရေးတဲ့ Wanted a Town Without a Crazy ဆိုတဲ့ဆောက်ကိုဘာသာပြန်ထားခြင်းပဲဖြစ်ပါတယ်ကျွန်တော်အရွယ်လူတယောက်ဇပွဲကိုခက်ခိုင်းခိုင်းပြီလို့ဇပင်ကဘုတ်တိုက်မုတ်ဆင်မွေပရပြင်းနဲ့လက်ထိတ်ကတပြက်စီးရုပ်ကိုတစ်ခါတလေဂစ်တလူတိလိုက်တစ်ခါတလေမိုက်ခရိုဖုန်းလိုပါစက်မှာကတ်ထားပြီးတချင်းဆိုလိုက်နဲ့သူဆိုတာကတာတွေကြည့်ပြီးကော်ဖီဆိုင်နေကလူတွေဆိုတာတင်လက်ကိုရင်းနေကြတာအဲ့ဒါဒုမျိုးရဲ့အယူလေကွာကျွန်တော်ရောက်ဖက်ကရှင်းပြနေလေအယူကတချင်းတစ်ပုတ်နဲ့တစ်ပုတ်ကြာအမူရာလဲလုပြလိုက်တည်တယ်တပြက်စီးရုပ်ကိုရှေထိုးနောက်ပြန်လုလိုက်ပြီးတော့အယူကိုပါစက်နဲ့ငုံထားလိုက်တင်ဆောင်ကိုနှိမ့်ချီမြင့်စီလုံရင်ကလိုက်နဲ့ဒင်းဒရက်ဒူလာဒင်းဂရဂူလာနဲ့ပုဂ္ဂယအော်ဆိုပြန်ရောလူအုပ်ကလည်းအရှင်ရလာပြီးတခါတခါငယူကြီးဟစ်လမီကွာလို့အော်ဟစ်အားပေးကြတည်တယ်ဟေးဟစ်လမီဆိုပါလားငါတည်းရဲ့ဟစ်မီဟစ်လမီပဲလားမိုးစင်မွေးပရပြစ်ပေမဲ့မျက်နှာကသူ့မျက်နှာနဲ့တူတာပဲမျက်စိကဆွေးဆွေးလက်တီးလောက်နှစ်ဖူးကမုံမောက်ပုံပြားနေရနဲ့ပြီးတော့လမောင်းတီကလည်းရှေးလိုက်သမျှဘုံဝင်လက်ကျနေတာပဲသူမှသူပါဒီမှာကျုပ်ဒီယူကိုတိမဲဗျရောက်ဘကိုလှည့်ပြီးပြောလိုက်မိတယ်တိမှာမဟုတ်ပါဘူးကွာမင်းဒီမျိုးကိုရောက်အခုမှရောက်ဘူးတာပဲဘလို့လို့တွေ့ဘူးမှလဲဒါထက်သူဒီနားတဝိုက်ကလားဟော့ဗျာဒါတော့ငါလည်းမသိဘူးကွာသုံးနှစ်လောက်ကငါဒီမျိုးကိုစားရောက်တော့သူရှိနေပြီဒီအချိန်မှာမယူကအတုံးတော်ခံလို့ပြီးသွားပြီးဇပွဲတစ်ခုပြီးတစ်ခုကူးသွားရင်ပြ90ယူလိုက်100ယူလိုက်လုံနေတယ်တချို့ဇပွဲတွေမှာတော့သွားစမ်းလို့အောင်းငေါက်ထုတ်တာခံလိုက်ရပေါ့ပြီးတော့ခေါင်းငိုက်ဆက်နဲ့ထပ်သားလီလီရဲ့ကျုပ်တိချင်လာတယ်ဒါကြောင့်ကလထိုင်ကအမြန်ထားလိုက်တယ်ဒီလူကိုတိတာမှတော်ယုံတန်ယုံတော့မဟုတ်ဘူးခရံယုံမှာသူနဲ့အလုတ်တွဲပြီးလုခဲ့သေးတာ9နှစ်တောင်ကြာတာပဲကျုပ်ဒီအလုတ်ကထွက်ပြီးကလေးကဟစ်လမီဘေးအကြောင်းဘာမှမကြားခဲ့ဘူးဒါပေမဲ့ကျုပ်တည်တဲ့ဟစ်လမီဘေးကတော့တကယ့်ကိုတီတီကြီးကြီးပါသူ့နောက်ကနေကျုပ်လိုက်သွားတယ်ကုံစွန်လိုင်းတစ်ဆိုင်မှာဟစ်လမီဘေးလို့ပြောရင်88ထဲကတီဟိုစီးလက်တဆုပ်စာသူ့နိုင်နေတဲ့အချိန်မှာပဲသူ့ကိုကျုပ်မိတယ်ကျုပ်ကလည်းမလုံမလဲလှမ်းကြည့်ရတာကုံစွန်လိုင်းပန်ရှင်ဘက်လှည့်သွားတယ်ကုံစွန်လိုင်းပန်ရှင်ကသူ့လက်ကိုတီဟိုစီး19စီးလောက်ထည့်ပေးလိုက်တယ်ပြီးတော့ကျုပ်ကတော့ပြောတည်တယ်ဒီလူကလက်ကောင်းနေဗျဘယ်စတိုးဆိုင်ပဲဖြစ်ဖြစ်သူတခုခုလာရဲနေဆိုတနေ့လုံးရောက်ကောင်းမိတာမှတ်တော့ဟီလီမီဘေးကအဲ့ဒီကတုတ်တုတ်တုတ်နဲ့ထွက်သွားတယ်ပြေးတနေ့တလားတော့အောင်မရတယ်ကျုပ်ကလည်းအပြေးလိုက်တော့တာပေါ့သူကကျုပ်ဟီလီမီဘေးလားဒါမှမဟုတ်တခြားဟီလီမီလားဆိုတာသိချင်လို့ပါသူကပန်းညင်နေဘက်ကိုဥတီပြီးပြေးနေတယ်အယူတယောက်ရဲ့ခွန်အားကတမန်လူထက်ပိုကြီးတယ်တော့လို့ပြောကြတာပါပဲဒါပေမဲ့ဒီလူကိုမီလူမီခင်အထိကျုပ်လိုက်နိုင်ပါတယ်သူကအရှိန်မြင့်ကျုပ်ကပိုတော့မြင်နိုင်သေးတယ်ဒါပေမဲ့နောက်ဆုံးတော့တစ်ပင်ထူထူနေရာမှာသူ့ကိုမျက်ခြေပြတ်သွားတယ်ဟီလီမီဘေးဟီလီမီဘေးကျုပ်အော်ခေါ်ရတာပေါ့ဘာမှထူးတယ်မကြဘူးတစ်ပင်နောက်မှာ꿰နေရင်ဘလို့မြင်မလဲခေါခါခေါ်တော့မှအနာကလေးကနေယူးကြောင်ကြောင်အကြည်တန်ကြရတယ်တွေ့ပြီလေခြုံမုံနောက်ကပြုံးပြုံးကြီးထွက်လာတာဟီလီမီဘေးဟင်ဟုတ်ပါတယ်သူပါပဲဒါပေမဲ့တန်နီယာလေးကတော့မစင်သေးဘူးဒါကြောင့်အနောက်ကတော့နေပါအောင်ဟီလီမီယာဘာရီဘလူဖြစ်တာလဲဟိုကျွန်တော်ကမြို့ယူလေဗျာမင်းကတကယ်ကိုယူလို့လားကွာသူကရီရံမာရောကျုပ်ရီတာကြတော့ကြာကြာချင်းကျုပ်ကိုယူလို့ခမည်းထင်ပါဗောပြောပြောဆူဆူနဲ့သူ့အိတ်ထဲကပစ္စည်းတွေကျုပ်ရှေ့မှာချပြတယ်ချိုကလက်တွေတချောသီးတွေအဖို့တန်စီးကရက်တွေနိုင်တော်ဖဲချိုးတွေလင်မုန်တီးကလေးလုံးပြီးတော့ခါခါအဝတ်ကိုဆန့်ပြေလိုက်တာ3မီတာလောက်ရှိတဲ့ကုတ်အင်းကြီးကြီးဟီလီမီရဲ့အိတ်တွေကကုံ6ဆိုင်တစ်ဆိုင်လောက်တော့အသာလေးထင်နေတာပေါ့ပြောစမ်းမအောင်မင်းစိတ်မမှန်သေးရဲ့လားစိတ်မှန်သေးရဲ့လားဟုတ်လားအလိုလေးကျွန်တော်ကောင်းကတော့ဘာဆိုဘာမှမဖြစ်သေးပါဗျာတကယ်ကောင်းပါတယ်နော်တကယ်ပါကောင်းပါကတိပါခမည်းလောက်ကထပ်သွားတာကျွန်တော်နားလဲပါတယ်ကျွန်တော်တို့လောက်ကအလကားအလုပ်မဟုတ်လားအိလာကပြေးလိုက်ရင်စားစရာမကျန်တော့ဘူး။ရရီလောက်ကနဲ့စားပြစ်မယ်ဆိုရင်လည်းအိလာကကမပြေးနိုင်တော့ဘူး။ဒါနဲ့ကျွန်တော်လဲခွင့်တလာယူလိုက်တယ်။နောက်တော့အယူမရှိတဲ့မြို့ကိုမတွေ့တဲ့အောင်ရှာတော့တာပဲ။က
ကောက်ရင်းကြီးထူထူကြီးဝှက်မြင့်မှန်အမဲကြီးတက်လို့ပေါ့လက်ထဲမှာခင်းဆောင်အိတ်ကြီးကိုလည်းကင်ထားရသေးတယ်တမျိုးပြီးတမျိုးတကူသွားတာရောက်လေသမျှအမျိုးမှာပထမဆုံးစုံစမ်းတာကအယူရှိမရှိပဲရှိတယ်လို့ပြောတာနဲ့အဲ့ဒီမျိုးကချက်ချင်းခွာတယ်25ရက်အတွင်းမြို့တရားနီးနီးလောက်ကိုရောက်တာမြို့တိုင်းမှာအယူရှိကြတာကြီးပဲချူချူချင်ချင်တုံးတာတော့ဒီမျိုးရောက်တော့ဖိုင်ပြတ်တော့တယ်နောက်ဆုံးတပြားပဲကျန်တော့တယ်ကော်ဖီဆိုင်တစ်ဆိုင်ကိုဝင်လက်ဖက်ရည်တစ်ခွက်တောက်ပြီးပွဲတို့ကိုခေါ်မေးရတယ်အကူကြီးဒီမျိုးမှာအယူတယောက်တလေများရှိသလားဗျဒီမှာလားဗျာလုံးကြီးရှင်းနှစ်လောက်ကအယူတယောက်တော့ရှိခဲ့ဘူးပါလေထရက်ကားတစ်စီးတက်ကျိလို့သူတေသားရဲကတမျိုးလုံးကသူ့ကိုလွမ်းချင်ရခဲ့ရတာပေါ့တကယ်ကိုတော်တဲ့အယူပြကော်ဖီဆိုင်ထဲမှာတချင်းဆိုလိုက်အရင်ထဲမှာဟိုအိမ်ဝင်ဒီအိမ်သွားအိမ်တကားမှာအဝတ်ချီလိုက်နဲ့မင်္ဂလာပွဲရှိတဲ့အခါတီးလိုက်မှုတ်လိုက်နဲ့ပေါ့သူ့နှာခေါင်းကပလွေသူ့ရင်ဘက်ကစီလေဗျတောက်ကြတည့်ရမှာတော့သူ့ကိုစီဖာဆိုတဲ့လူမောင်းတဲ့ထရက်ကားကတက်ကျိမိတယ်လေဗျကျွန်တော်တို့တမျိုးလုံးဘာလို့ကြတယ်လဲမှတ်တယ်လေသူ့အာတုပကိုအကြည့်အကျေကိုဝိုင်းလောက်ကြတာမြို့တော်ဝင်တေတုံးကတော့သူ့လောက်မတနာဘူးစပွဲတို့ကတပင်းကြီးများတောင်ချနေရသေးတယ်ဗျ။နောက်မှအဲ့ဒီအယူဒါဝတ်လည်းတည်သွားရောဒီမျိုးကလည်းပြိုစရာမကောင်းတော့ပါဘူးဗျ။သူ့လိုအယူမျိုးဗမာမှတွေ့မယ်မထင်ပါဘူးနဲ့။ဒီစကားလည်းကြားပြီးရောကျွန်တော်လည်းအိမ်ပြန်မိသားစုကိုတွေ့ရင်နည်းနည်းပါးပါးထုတ်ပို့ပြီးတော့မိမကိုပြောပြရတာပေါ့။တော်ရမယ်ရှင်မကြီးပေါ့။ဒီတော့သူကတအံ့တော့နဲ့ဘယ်သွားမှာတော့နဲ့ယူမရှိရဲ့မျိုးငါတွေ့ပြီငါယူတော့မယ်ဆိုတော့တို့ဟာကအခုခရေကယူနေတယ်လို့ပါပဲတဲ့တွေ့တယ်မဟုတ်လားအဲ့ဒီခရေကကျွန်တော်ယူနေပြီကျွန်တော်မိမကမေးတယ်ကျမတို့ကဘာလုပ်ရမှာလဲတဲ့မင်းတို့ကယူသားမရလို့ဖြစ်ရမှာပေါ့လို့ကျွန်တော်ပြောလိုက်တယ်ဒီလိုနဲ့ယူရဲဝင်တော့မယ်ဆိုတော့အယူရဲ့ဂုံအင်္ကာနဲ့လိုက်အောင်ကျုပ်အဝတ်တွေပြင်ရစင်ရတော့တာပေါ့ပထမဆုံးအနီအောင်ကုတ်ရှည်ကြီးတစ်ထည်ကိုချုပ်တယ်ဟောင်းတယ်လို့ထင်အောင်ရွှွန်နဲ့နှစ်တယ်ဘယ်ဘက်ညာဘက်မှာအပေါက်တွေဖောက်တယ်ပြီးတော့ဒန်ဂျာစီသွားပြီးအဖိုးမတန်တော့တဲ့ငွေဆက်ကိုအဟောင်းကြီးအထုတ်လိုက်ဝယ်လိုက်တယ်။ပောက်ရတဲ့စိတ်တွေဝယ်တယ်။ကိုအင်းကြီးပေါ်မှာဟိုတခုဒီတခုကတ်တယ်။ခပတ်ကြီးခါမှပတ်တယ်။တစ်ဖက်ဆုံးကတော့ဒေဦးတလုံးကိုခြိထားလိုက်တယ်။ဒေဦးကစနှုတ်ခစ်တာပေါ့။ခပတ်မှာဆွဲထားတဲ့ပစ္စည်းတွေကိုယူတော့ပြည်လို့တစ်သားစွန်းတွေရောကိုယူကရအုတ်ထုတ်တွေရောနာယီဟောင်းရောမင်းမဆောင်ထီရောကျွန်တော်များဘက်စကားပေါ်မတက်လိုက်နဲ့တန်ဆောင်ကိုမြည်လို့ဘက်စကားတွေကလူတွေကတဟားဟားနဲ့ဒီတော့ကျွန်တော်ကကားထဲမှာမတက်ရက်ပြီးဒေဦးကိုဂီတာလုံးရင်းတက်တမြမှတ်တမြတချင်းနေဆိုရတာပေါ့ရေကြလက်ခုပ်တီးကြပြိုနေကြပုံများပြိုမပြတ်တတ်အောင်ပါပဲလူမော်ဒီတွေပြေးကြတစားလုံးတွေပြေးကြနဲ့ပတ်စံလေးပါတာပေါ့ဒါရင်ပဲဟုတ်မလဲဘက်စကားစရာကဆိုကားကမတောင်းတဲ့အပြင်သူ့ရင်ကိုတော့ခေါ်သွားသေးတယ်အခုမှတွေ့ရတယ်ဗျာအိမ်ကိုနေတိုင်းလာစမ်းပါအစားအသောက်ကကျုပ်တောင်ဝင်နဲ့ယူရင်းရောက်တော့ကားပေါ်ကဆင်းမြင်တော့ရေကြမိုးကြပြန်တာပဲကျွန်တော်ကားပေါ်ကဆင်းတာနဲ့ကလေးရှိရောက်ဆေးရောက်လောက်ကတကောက်ကောက်နဲ့လိုက်တော့တာပဲနောက်တော့50တရာအထိတိုးလာတာပေါ့ကလေးတွေကြောင့်လဲခမည်းတော်မှာပေါ့သူတို့ကသူတို့မိဘတွေကိုပြောပြတော့ကျွန်တော်လဲဆက်ဆချင်းနေကလေးကတမျိုးလုံးကိုဟုတ်တယ်ကြောကြောဖြစ်လာပေါ့ဒုမျိုးကိုအယူတီနောက်တယောက်ထက်ရောက်လာတယ်ကြားတယ်ကြားပြီးဗလာဘာညာနဲ့ပေါ့မောင်မင်းကြီးတမ်းများကျေးဇူးကြီးပါပြီလေဗျာရောက်တဲ့နေ့ကလေးကလက်ဖက်ကော်ဖီဆိုအလကားစားတော့ဆိုင်တွေမှာအကောင်းဆုံးစားတော့တွေကအလကားပဲပြီးတော့300ဆွဲအောင်လဲပတ်စံကထည့်ပေးသေးတာဒါတွေတွေးလိုက်ရင်လွတ်သွားတဲ့ရက်တွေကိုနှမျောလိုက်တာတည်ခြင်းဆိုတော့လည်းနေဒီမျိုးကလူတွေကအယူလီတယောက်မရှိလို့နှစ်ပေါင်းများစွာမအီမလဲဖြစ်နေတဲ့အချိန်မှာကျွန်တော်ကရုံးမတန်းတွေမှာဆက်မနာနံပါတ်တွေကိုတက်လို့ဒရိုက်တာအခန်းထဲဝင်တဲ့အခါများခါကလေးကကုန်းလို့လောက်ကလေးတစ်ထောင်လောက်အတွက်ချိန်တွေကုန်နေလေပုံများပြောပါတယ်။ဒီများတိခင်ဒီမျိုးကိုကျွန်တော်ဆော့ဆော့ကလေးကလာပါရဲ့။အယူတယောက်တွေ့ရင်ကိုပဲလူတွေကတိတ်ပြောတာ။ဘယ်သူလဲ။ဘယ်ကလာလဲဆိုတာတော့မေးမနေဘူး။အခုဆိုမျိုးတော်ဝင်ရုံးကနေတွားရင်ဆလံပေးစရာမလိုတော့ဘူး။ကုန်းကုန်းပြောရင်တကားခောက်စရာတော့မလိုတော့ဘူး။တန်းဝင်သွားတာ။ပြေလောင်လမောင်းပေါ်ကူမီပြီးတော့ပလက်ကလက်ထိုင်ပေါ်မှာတက်ထိုင်ရုံးမယ်လက်ထဲမှာအဖို့တန် secret တခုညှက်လိုက်တာနဲ့သူ့မိချက်ကကိုယ်ကိုတန်းညီပေးတာကော်ဖီတစ်ခွက်လဲမှာပြီးလိုက်သေးတယ်
ကျွန်တော်ကော်ဖီတောက်တဲ့အခါများခင်ဗျားမှာပြဿနာတစ်ခုအများရှိနေသလားဆိုပြီးမင်းနေတာကျွန်တော်ကပြုံးနေရုံပါပဲဘာပြဿနာမှမရှိဘူးဆိုတဲ့အဓိပ္ပာယ်ပေါ့ကျွန်တော်သူ့ခင်းထဲကထွက်ဖို့ပြင်တာနဲ့မျိုးရုံဝင်ကမာယာလန်တရဲ့အိတ်ကထဲလေးထည့်ပြလိုက်သေးတယ်အဲဒီကနေဗနာရေးထန်တာကညှို့မှုစီအဲဒီကတခါဆရာဝန်စီကျမချမ်းသာကြပါစီဗျာသူတို့ကငါလိုင်ရာရီဆင်လိုင်ရာရီကျွန်တော်အိတ်ထဲကိုထည့်ပြကြတယ်လीပြီးတော့ကျွန်တော်ကကုန်းတရစီသွားပြန်ရောဆိုင်ရဲပြုံးပြုံးကြီးဝင်သွားနောက်တော့ဆိုင်ပန်ရှင်းလက်ကိုဆွဲလိုက်တာနဲ့သူတို့အန်ဆွဲဖွင့်တော့တာပဲဘုရားသခင်အလိုရမြင်မှစီးစိမ်ချမ်းသာကြွယ်ဝပါစေလို့ဆုတောင်းပြီးငါးလိုင်ရာရီဆယ်လိုင်ရာရီကျွန်တော်ကိုပေးကြတယ်အထယ်အလိတ်တလိတ်များကျွန်တော်ပို့မိသွားရင်လीကျွန်တော်အတွက်1မီတာလောက်ဖြတ်ပေးဖို့ဆိုင်ကလူသမားတွေကိုခိုင်းတော့တာပဲအဲ့ဒီ1မီတာအစကိုခါမပက်ပြီးနောက်တစ်ဆိုင်ကိုဝင်နောက်တော့ကျမရဲ့ထဏကိုသွားတလောကပဲကျွန်တော်နားလုံးလို့လမ်းလေမှာလှဲနေတာပေါ့အမလေးပြချက်ချင်းကိုရွရွတဲတဲဖြစ်လိုက်တာများတချို့လူတွေဆိုငိုပြီးအပြည့်လွှတ်အောင်ရောက်လာတယ်ဒိုယူကြီးနေမကောင်းဘူးဟေးလို့လဲဩလိုက်ကြသေးတယ်ပြောရင်ရုံမာတော့မဟုတ်ဘူးဆရာဝင်ရောမြို့တော်ဝင်ရောရောက်လာကြတယ်လူတွေဆိုဘေးမှာဝိုင်းဝိုင်းကိုလဲလို့ဆရာရဲ့ယောဂရှာလို့မရသေးရင်လဲတစီနဲ့မြူရဲကိုခေါ်သွားရအောင်ပေါ့ရုံမှာအယူကောင်းတယောက်ရထားတာတုံ့ပြန်လေးစားရမှာပေါ့ဖះကဲတော်မူပါလို့ပြောနေတာလေကြားရသေးတယ်စီယုံမှာတပတ်လောက်ဘင်းတပားလိုပါပဲမြို့တော်ဝင်ကတုံးခါလာကြည့်ရင်မြို့သူမြို့သားတွေဆိုတာကတော့နေတိုင်းပါပေါ့ထားပါတော့မိမိမနဲ့ကလေးတွေကတော့ဘယ်လိုလဲတစ်လ2ရက်3ရက်လောက်တော့ကျွန်တော်ဒီမြို့ကနေပျောက်ပျောက်သွားတာပေါ့ဒီကလူတွေတော့ယူနေပါပြီဒီယူတော့အရင်တခါလို့အကျော်တက်ပြန်ပြီထင်ပါရဲ့မြို့ကလူတွေကိုအနေမဖြစ်စေချင်တာနဲ့တနေရာကိုရှောင်နေတာနေမှာပေါ့လို့တော့သူတို့ကပြောကြသေးတာတကယ်တော့ပတ်စံတချို့နဲ့စုမိဆောင်မိလို့ရတာတွေအကုန်လုံးကိုစာရိတ်ကနေပို့တတ်ပါတယ်တခြားဟာတွေကိုတော့မိမနဲ့ပြောထားတဲ့နေရာကိုပို့လိုက်တာပဲကျွန်တော်မိသားစုလည်းအဆင်ကိုပြေးလို့တားတယောက်ကတက္ကသိုလ်တက်နေပြီတမိကအထက်တန်းပြီးပြီအိမ်ယာတစ်ခုမှလည်းအိမ်ခန်းလေးဝယ်ထားပြီးပြီမိမကသူ့စိတ်တန်းကြပရီဘောဝါတွေဖြည့်ပြီးပြင်ဆင်နေတုန်းကောင်းပါဗျာဒါထက်ခင်ဗျာအယူပွားကြီးကိုဘယ်တော့လောက်စကန်းသိမ့်မလဲသူကပြုံးနေခင်ဗျားဟာကြောင်မကြီးလားဒီကကျွန်တော်နဲ့ထွက်တာနဲ့တယောက်ယောက်ကကျွန်တော်နေရာဝင်ယူတော့မှာပေါ့ဘယ်လိုလုပ်ဒီကခွာလို့ဖြစ်မလဲပြီးတော့ယူရလဲစဉ်းစားရနေလို့ဖြစ်နေပြီဗျဟိလမီရုတ်တရက်ခုံထက်ပြီးခုံဆော့ခုံဆော့ပြင်းရင်ကလှမ်းပြောသွားတည်တယ်ဒါရီဘသူမှသွားမပြောနဲ့နော်ခင်ဗျားပြောလေဘသူမှယုံမှာမဟုတ်ဘူးလို့ပြောရင်ပြစ်ထွက်သွားတော့တာပဲကဲဒီအဆောင်လေးရဲ့အဆုံးသတ်ကတော့ဒီလောက်ပါပဲအားလုံးလည်းစိတ်နှစ်သက်မယ်လို့ညွှန်လင်းမိပါတယ်။အားလုံးကျေးဇူးတင်ပါတယ်။နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ပါအောင်မယ်လို့ပြောရင်းနှုတ်ဆက်လိုက်ပါတယ်။ Bye bye!